Alo mình là vào đâu tập hành đâu sẽ để xem mang gì mình là vào mình là vào alo mình là vào sang mới mình là vào ok bà cho nó rồi chế dụ rồi cháu tiền khán giả ngài yêu sĩ là bia bịဖြစ်đấy tiền khán giả ngài rồi tiền ít tất cả chuyện này chỉ do thế rồi lại gạo tiền khỏe thì bà đấy cho nó rồi chỉ cái này duy trì thay đổi luật chân chạy rồi thì áo phải chân khai tất sẽ anh nghe sẽ cố mà tùy à vậy cho nó u xoa pháp bia trên đấy thì áo phải chân khai tất sẽ anh nghe sẽ cố theo mà phải lưu ý thay đấy rồi都譬如，如果去家咯，招募个的都的古都比那去家不比，所以咯，以他吧嘞。第二个看个如果去破转，今年嘛，第二个要讲什么？就那如果都个把这阿片破片，他的对呀吧嘞。所以咯，去破，咱们么后面国内13多度个去破，所以招呀个。đâm mà tiết trang trang mà về pola là một về đâm mà hao người gặp thì áo hoa trang người gặp bị tháp bị nấu trang chất cũng tháp bị trên đây với bây giờ trang khăn đi xe cô nghe xe con này xe shit mà thì như cô cô xe aku akan masih cô này sẽ sai đó tụ này si đó áp cô ta tay masih sẽ về tu cô aman sau mai yang ini tengok nuda cendi tengok dia maling kurang kip yang ima tau yang nyu mataya cô này sẽ sai đó tu cô này anh chỉ yang mi ngari thao ra pia pi so pi lo yi tha ba le de lo pyo de akha ma phit se cô này sẽ sai đó tu lo pyo ra phit se ara ha ta sau ta u ko pyo ra be phit pi lo be tu be wa lo akat ma shi de atom anou ne che pian deလူလောကထဲမှာရှိတဲ့ဘယ်သူမဆိုကိုဆိုလိုခြင်းဖြစ်တယ်ကိုနဲ့ဆက်ဆိုင်တော့သူကိုနဲ့ပတ်သက်နေတဲ့လူတွေကိုဆိုလိုခြင်းဖြစ်တဲ့အကြောင်းပြောပြခြင်းနဲ့ကျွန်တော်ပြီးခဲ့တဲ့သင်ခန်းစာလေးတော့ကဆရာမမောင်လည်းမမိအောင်လည်းထင်တယ်ဟိုကျန်တဲ့ပုဂ္ဂိုလ်ကတွားပြီးတော့မေးတယ်ကိုတော့ပညတ်တကပညတ်ထဲမှာဘယ်ပညတ်ကအမြင့်ဆုံးလဲဒီလူကကျန်တဲ့ပုဂ္ဂိုလ်ပဲဒီအကြောင်းသိတာပေါ့ဒါမှမဟုတ်သူတကယ်လို့မသိလို့ပဲမေးတာလားကျွန်တော်မသိဘူးဒါပေမဲ့ခရစ်တော်ကတော့တချိန်လုံးကဒီလိုမေခွန်းမျိုးဖြစ်စေတခုခုမေခွန်းထွက်လာပြီးဆိုရင်ဒိုက်မဖြေပဲနဲ့ဒိုက်တဲ့ပြီးမဖြေပဲနဲ့တွဲဝက်ပြီးအမြဲတမ်းဖြေလို့ရှိတဲ့ခရစ်တော်ကတော့ဒီမေခွန်းကိုတော့ဒါရိုက်ဖြေခဲ့တယ်နော်ဘင်းဖျားသခင်ထာဝရဘုရားကိုစိတ်နှလုံးအကျွမ်းမဲ့ဉာဏ်စွမ်းရှိသမျှအစွမ်းသတ္တိရှိသမျှနဲ့ချစ်လောဆိုပြီးတော့ဖြေခဲ့တယ်ဒါပေမဲ့ဒီမေခွန်းကိုသူဒီလောက်ဖြေုံနဲ့မရက်ပဲနဲ့ကိုနဲ့ဆက်ဆိုင်တော့သူကိုလည်းကိုနဲ့အများချီရမည်မှခုခိုင်း20နဲ့30 31တွေပါကျွန်တော်တွေ့ရတယ်ဒီတော့ကိုနဲ့အများချီရမယ့်ဟာကကိုနဲ့ဆက်ဆိုင်တော့သူချီရမယ်လို့ပြောခြင်းဖြစ်တယ်ဒီတော့ပညတ်တကပညတ်ထဲမှာအမျက်ဆုံးသောပညတ်တွေလို့ကျွန်တော်ပြောမယ်ဆိုရင်တော့ဖယားကိုချစ်မယ်လူချင်းချစ်မယ်လို့ကျွန်တော်တို့ပြောလို့ရတာဖြစ်တယ်ဒီတော့ဒီပညတ်ကဓမ္မတိထဲမှာခရစ်တော်ကဒီလိုအသုံးလုံးနဲ့သုံးထားပေးမယ်လေတကယ်တော့အစ်စ်မဟုတ်ပဲနဲ့ငကိုကလေးကဓမ္မဟောင်းကလေးကပါတယ်ဘုရားသခင်ကချမှတ်ထားတဲ့သူ့ရဲ့အမြဲတမ်းလမ်းစဉ်ဖြစ်တယ်ဘုရားကိုချစ်ရမယ်လူချင်းချစ်ရမယ်ဒီတော့ကျွန်တော်အနေနဲ့မိခွန်မေးချင်တာတော့ဒါဆိုရင်လူတွေကိုချစ်ဖို့အတွက်ကျွန်တော်တို့ဘာတွေလိုအပ်မယ်လို့ထင်ပါတယ်တနည်းကလေးတွေခန်းစားဆရာနဲ့ရှင်းပြပါဟုတ်ပြီလူတွေကိုချစ်နိုင်ဖို့လူအဖြစ်ကြိုးစားရင်တော့ဟိုနာရီပိုင်းရက်ပိုင်းတော့ဖြစ်ကောင်းဖြစ်နိုင်တယ်လေနော်ဒါပေမဲ့ဘုရားလိုချင်တဲ့ချစ်ခြင်းမျိုးနဲ့ကိုဒီလိုကျွန်တော်တို့ချစ်နိုင်မလဲဆိုတော့ကျွန်တော်တနင်္ဂနွေနေ့သင်ခန်းစာကောင်းစဉ်ကတေးစိတ်နှလုံးများကိုအရေးဖြားကြီးဖြစ်ပါအရေးဖြားလေးခြင်းဆိုတာတော့ကျွန်တော်တို့အကုန်လုံးသိပါတယ်အရေးဖြားလေးခြင်းဒါပေမဲ့မောရှေဒီနေရာမှာစိတ်နှလုံးရဲ့အရေးဖြားကိုပြီးပါဆိုပြီးတော့ခိုင်းထားတယ်ဒီရဲ့အခြေအနေလေးကိုကြည့်မယ်ဆိုရင်တော့တရားဟောရာကျမ်းခန်းကြီး30မှာဖြစ်ပါတယ်တိနာတောင်ခေါ်တဲ့ဟောရတ်တော်မှာဒီတေလောက်လူမျိုးတွေဟာဆိုရင်ကြီးမားစွာဖောက်ပြန်ကြတယ်ဘုရားသခင်ကသူတို့ကိုဖြစ်စည်းလူနေပါဒေါသထွက်တယ်ဆိုတာတွေ့ရတယ်ဟုတ်ကဲ့သူတို့ရုပ်တုစင်းတို့ကိုကိုးကွယ်ကြတယ်မောရှေကကြာကိုတွေ့တဲ့အခါကျတော့သူ့မှာပါလာတဲ့ကြောက်ပြဘုရားရှင်ရေးပေးလိုက်တဲ့ကြောက်ပြကိုသူတို့ရှိမှရိုက်ခွဲလိုက်တယ်အဲ့ဒါကိုဟဲလင်ဂျီဟွာရဲ့ The Patriarchs and Prophets မှာကြည့်မယ်ဆိုရင်တော့လူဟာဆိုရင်ဖျားနဲ့ချုပ်ထားတဲ့ပရိယင်ကိုချိုးဖောက်တဲ့ခါကျရင်ဖျားကလည်းသူ့ဘက်ကနေချိုးဖောက်ဖြစ်တယ်ဆိုတာကိုပြထားတယ်လို့အယ်လင်ဂျွဲကပြောတယ်ဟုတ်ကဲ့ဒါနဲ့တော့မပြီးဘူးပြတချိန်ထဲမှာအဲ့ဒါကြည့်မယ်ဆိုရင်ဖျားဘက်ကလည်းပြည့်ညတ်တော်ဆရာကဂျိုးသွားတယ်လို့ဖြစ်တာဟုတ်တယ်ဖျားဘက်ကလည်းထိမထားနိုင်တော့ဘူးသူကလည်းဖြည့်ရတယ်ဒါပေမဲ့ဒါနဲ့ပြီးမသွားဘူးဖျားရှင်ရဲ့
ချစ်ချင်းကရုဏာဆိုပြန်လာတယ်မောရှေကပြောလဲအဲ့ဒီကြောက်ပြတဲ့နောက်တစ်ခုပြန်ခုတ်ခဲ့ပါဒီတောင်ဘက်ကိုပြန်ယူလာပါငါပြန်ရေးပြင်မယ်ဟုတ်ကဲ့မောရှေကိုမှာထားတယ်မောရှေကလည်းသူပြောပြတယ်ငါလည်းဖျားရှင်ခိုင်းတဲ့အတိုင်းတောင်ဘက်ပြန်တက်တယ်ဖျားကပြန်ရေးပေးတယ်အဲ့ဒီကြောက်ပြနှစ်ပြားခုထိငါလှုပ်ထားတဲ့အာကာရှတတိတာရမှာရှိသေးတယ်မောရှေကနော်ခန္ဓာပြမဝင်ခင်သူတို့ကိုပြန်တတိပေးတယ်ဆိုတော့မောရှေကဘာပြောချင်လဲဆိုတော့ဒီတစ်ခါခန္ဓာပြကိုဝင်တော့မယ်ဖျားရှင်နဲ့တင်တို့နဲ့ပါရဏိပြုတဲ့ခါကျရင်အရေးဖျားလေးချအဖြစ်မဟုတ်တော့ပဲနဲ့တင်းရဲ့စိတ်နှလုံးအရေးဖျားကိုပြီးတော့ပါရဏိပြုပါဒီတစ်ခါကတော့physically ဟိုပါရဏိပြုခြင်းဟာဆိုတော့မခိုင်မြဲဘူးအပြင်ပန်းတရံဖြစ်တယ်သူကအဘင်းတရံနဲ့ပြီးတော့တင်းရဲ့စိတ်နှလုံးကိုရေးဖျားပြီးတော့ဂတိပြုပြီးတော့ဖျားရှင်နဲ့ခေါ်တဲ့ပြန်လောက်ကြပါဆိုပြီးတော့မောရှေကမှားထားခြင်းမှားခြင်းတာဖြစ်တယ်ဆိုတော့ဆရာဒါဆိုရင်အရေးဖျားလေးတယ်ဆိုတာကဓမ္မဟောင်းကာလမှာလည်းရှိတယ်လို့စိတ်နှလုံးအရေးဖျားလေးခြင်းဆိုတာလည်းဓမ္မဟောင်းကာလမှာလည်းရှိတယ်ဓမ္မဟောင်းကာလမှာရှိပြီးပြီဟုတ်တယ်မောရှေကတေချာခိုင်းထားပြီးသားဖြစ်တယ်နော်ဆိုတော့ဖယားရှင်ကဒီတရားဟောရတဲ့ခန်းကြီး30ငယ်စနစ်ကိုကြည့်မယ်စနစ်ကနေ16ကိုကြည့်မယ်ဆိုရင်ဖယားရှင်လိုချင်တာသူ့ရဲ့လမ်းကိုလိုက်လျှောက်ဖို့သူ့ကိုချစ်ဖို့သူ့ရဲ့စကားကိုနားထောင်ဖို့ဒါကလည်းလို့ဖယားရှင်ကတင်းတော့ကိုဘာမှမတောင်းဆိုဘူးတဲ့ဒါတွေအကုန်လုံးချစ်နိုင်ဖို့เนาะပါတယ်เนาะဒါတွေအကုန်လုံးဖြစ်နိုင်ဖို့တင်းတော့စိတ်နှလုံးအရေးပြားကိုလှီးပါဒါအဖြစ် covenant ပရိနိအပြစ်ပြန်ပြုကြရအောင်ဆိုပြီးတော့မောရှေကပေါ့နော်ဒီ Sunday နေ့ကိုအပိထားတာဖြစ်ပါတယ်။ Monday နေ့ပြန်ဆက်ကြည့်အောင်ဟုတ်ပြီ Monday နေ့မှာတော့ဧည့်သည်ကိုချိရမယ်။ဘာဖြစ်လို့ဧည့်သည်ကိုချိရမှာလဲ။ပြောချင်တာတစ်စိမ်းကိုဘာဖြစ်လို့ချိရမှာလဲနော်။ဆိုတော့ကျွန်တော်အနေနဲ့ပြန်တန်ပြန်ပြီးတော့မိကိုထုတ်ချင်တာပေါ့နော်။ပထမဆုံးအနေနဲ့ကပောက်ကျန် sorry တရားဟောကျန်ခိုင်း30ငယ်14ကိုချိမယ်ဆိုရင်မိုးကောင်းကင်နဲ့ကောင်းကင်ဘဝကို၎င်းမြေကြီးနဲ့မြေကြီးတစားရှိသမျှကို၎င်းတင်းဤဖျားသခင်ထာဝရဘုရားပိုင်တော်မူ၏တဲ့ဘုရားသခင်ကမိုးကောင်းကင်နဲ့အရာအားလုံးကိုပိုင်တဲ့အကြောင်းကိုပေါ်ပြထားတဲ့24ခုမြောက်သောစာလံအပိုင်ငယ်1မှာဆိုရင်မြေကြီးတစားလောကတစားလောကတအားလုံးလောကသောအားလုံးကိုဘုရားသခင်ပိုင်တော်မူတယ်လို့ရေးထားပါတယ်ဒီတော့ကျွန်တော်မြင်သမျှလူရောတိရစ္ဆာန်ရောတဘာဝရောအားလုံးဟာဖယားရဲ့အပိုင်ဖြစ်တယ်ဆိုနံပါတ်1အနေနဲ့ကျွန်တော်မှတ်ထားစီချင်တယ်ဟုတ်ပြီဒီတော့ဖယားသခင်ပိုင်တဲ့အရာကဖယားကချစ်မြတ်နိုးတယ်ဆိုတာပထမဆုံးသိစေချင်တယ်ဆိုကျွန်တော်တို့လည်းကိုပိုင်တဲ့ပစ္စည်းတစ်ခုကိုတန်ဖိုးထားမြတ်နိုးတယ်လို့ပဲဖယားကသူ့ပိုင်တဲ့အရာအားလုံးကိုတန်ဖိုးထားအဲကြောင့်ရုပ်တယ်မြတ်တယ်လက်တယ်အရာအားလုံးဖယားပန်ဆင်းထားတာဖြစ်တယ်ဖယားအပိုင်ဖြစ်တယ်ဖယားကချစ်တာဖြစ်တယ်အဲ့ဒီအတွက်ကြောင့်အဲ့ဒီဖယားကိုကိုယ်တဲ့နဲ့ကျွန်တော်လည်းအဲ့ဒီဖယားချစ်တဲ့တန်ဖိုးထားတဲ့သူ့အပိုင်ပစ္စည်းကိုကျွန်တော်တို့လည်းတန်ဖိုးထားပြီးချစ်ပြီးเนาะကျွန်တော်တို့မျက်နှိုးရမယ်ဆိုတာကိုနားလည်သိချင်တာဖြစ်ပါတယ်ဒီတော့ဒီထက်မှလည်းခုနကပြောတဲ့အတိုင်းဆက်ပြီးတော့ဖတ်မယ်ဆိုရင်အဲ့ဒီဖယားကဖယားတကာတို့ရဲ့ဖယားသခင်တကာတို့ရဲ့သခင်เนาะကောလောသဲ16ခုနှစ်မှာလည်းဒီသဘောတရားကိုရေးထားတယ်ဒီစကားလုံးရဲ့အဓိပ္ပာယ်ကအခြားဘုရားတွေအများကြီးရှိတယ်သူတို့ဘုရားတွေတကူမရှိဘူးအဲ့ဒီထာဝရဘုရားကလည်းတကူရှိတယ်လို့ပြောနေတာမဟုတ်ဘူးဗျတကယ်တော့ तू ကပြောချင်တာကဘုရားတပါးတည်းတာဘုရားဖြစ်တဲ့အကြောင်းကိုအထူးပြောပြချင်တဲ့အဲ့ဒီဘုရားကယာဝေးဆိုတဲ့ဘုရားဖြစ်တယ်တဲ့အဲ့ဒီဘုရားကတင်တို့ရဲ့ဒီလူမျိုးဣတိလလူမျိုးတွေရဲ့ဘုရားဖြစ်တယ်လို့ပြောတယ်ဒီဖျားရဲ့စကားကိုခုနပြောတာနားထောင်ရမယ်လို့ဆရာပြောထားတယ်ဟုတ်တယ်နော်ဆိုတော့နားထောင်ရမယ်လို့ပြောတာဖြစ်တယ်ဆိုတော့ရှိသမျှသောဥမာခရစ်တော်ကစာမျက်တကောင်ပင်လေဖျားမတိပဲနဲ့ပြုတ်ကြပြီးမတည်ဘူးလို့ရေးထားတယ်ဟုတ်တယ်နော်စာမျက်တကောင်ပင်လေဖျားတိတယ်မိဘမဲ့တွေရဲ့ဖျားကလည်းကျွန်တော်တို့ကိုယ်ကွယ်သောယာဝေးပဲဖြစ်တယ်ပြီးတော့မုတ်ဆိုးမတွေအဲ့တဲ့အာဂန်လူတွေလည်းဖျားရဲ့လူတွေကြီးပဲဖြစ်တယ်ဆိုတာနားလည်စေချင်တယ်အဲ့ဒါကြောင့်တတိထားပြီးကြလာမသိဘူးကျွန်တော်ထွက်မြောက်ချက်28ကနေ17ထဲမှာဖတ်တဲ့အခါမှာ6ရက်ပတ်လုံးအလုပ်မျိုးကိုစူးစမ်းရေးလုပ်ဆောင်ပါအတမနီဟတင်ဘုရားသခင်ထာဝရဘုရားဖြစ်တယ်အဲ့ဒီနေ့မှာတင်းရဲ့သားသမီးကျွန်းယောက်ျားကျွန်းမိန်းမတရိษံနဲ့ဧည့်သည်အာဂန္တုတွေအားလုံးအလုပ်ကနေနားရမယ်လို့ပြောပါတယ်ဘာလို့ပြောချင်တာလဲဆိုတော့ဥပုပ်နေ့ဆိုတာဂျူးတမျိုးတယောက်တည်းမဟုတ်ပဲနဲ့ဘုရားဖန်ဆင်းထားတဲ့တရိษံကအစ
အဲ့တဲ့အာဂန္တုကျွန်းယောက်ျားကျွန်းမိန်းမအားလုံးခွင့်တူညီမျှပြီးတော့ဒန်းတူဖြစ်တဲ့အကြောင်းဘယ်လိုဒန်းတူလဲဆိုဖယားဖန်ဆင်းခြင်းခံတဲ့ဒန်းတူဖြစ်တဲ့အကြောင်းကိုဖယားကသိစေခြင်းနဲ့အဲ့ဒီအရာတွေအားလုံးကိုညီတူညီမျှ dealing လုပ်စေခြင်းနဲ့ဆိုတာကျွန်တော်တို့ကိုပေါ်ပြထားတယ်လို့ကျွန်တော်တို့မြင်တွေ့ရပါတယ်ဒီတော့ဖယားကကျွန်တော်တို့ကိုချစ်တယ်ဤဒီလာလူတွေကိုလည်းချစ်တယ်တခြားလူမျိုးတွေကိုလည်းချစ်တယ်အဲဒီလိုပဲကျွန်တော်တို့လည်းဖယားကသူတို့ကိုချစ်တယ်လို့ကျွန်တော်တို့လည်းသူတို့ကိုချစ်ရမယ်ဆိုတာကျွန်တော်ဒီသင်ခန်းစာမှာတွေ့ရပါတယ်ငယ်7 18နဲ့ငယ်ဖတ်ပြမယ်အကြောင်းမူကားသင်ပြတဲ့ထာဝရဖယားဒီတင်တို့ဤဖယားတင်တို့ဤတခင်ကြီးမြတ်သောဖယားတကိုးနဲ့ပြည့်စုံပြီးကြောက်မြတ်ပဲသောဖယားလူမျက်နာကိုမထောက်တစိုးကိုမစားပဲမိဘမရှိသောသူငယ်မုတ်ဆိုးမှဖက်တဲ့တရားရှင်၍ဧည့်သည်အာဂန္တုတို့ကိုစုံမဲ့တဲ့ဖြင့်အဝတ်စားတို့ကိုပေးသနာတော်မူသောဖယားဖြစ်တော်မူသူတို့ဖြစ်၍ဧည့်သည်တို့ကိုချစ်ကြလောလို့ရေးထားတယ်အဲ့ဒါကြောင့်ဖယားကအဲ့ဒီအားလုံးရဲ့ဖယားဖြစ်တယ်သူလည်းချစ်တယ်အဲ့ဒါကြောင့်ကျွန်တော်တို့လည်းဧည့်သည်တွေနဲ့ကိုယ်နဲ့ဆက်ဆိုင်တော့သူကိုချီရမယ်အကြောင်းဖြစ်ပါတယ်။ဖယားကချစ်လို့ဒီနဲ့ကျွန်တော်လည်းချီရမှာဖြစ်တယ်လို့ပြောချင်ပါတယ်။ဟုတ်ပြီဆရာ။ဒုတိယတစ်ချက်ရှိသေးတဲ့အင်္ဂါနဲ့မှာနော်ဆရာ။ဘာဖြစ်လို့ကျွန်တော်တို့ဧည့်သည်တွေကိုချီရမှာလဲ။ဆိုတော့ခေါင်းစဉ်ကတင်ဒီအေဂရုပြည်၌ဧည့်သည်ကလူဖြစ်ခဲ့ရည်တယ်။ကျွန်တော်အင်္ဂလိပ်စကားပုံရှိတယ်သူ့ရဲ့ဖဏတ်ထဲမှာဝင်စီးဘူးတယ်ဆိုတော့သဘောပေါက်လို့။ Okay ဒုတိယတစ်ချက်ကကျွန်တော်တို့သူတို့ကိုယ်တိုင်ကဧည့်သည်ဖြစ်ခဲ့ဘူးလေ။အာဗျာစီမှာဖျားပေါ်တဲ့နေလူတွေကဆိုရင်နှစ်ပေါင်း400သူများနိုင်ငံမှာဧည့်သည်ဖြစ်မယ်၊ကျွန်းဖြစ်မယ်၊အဖိနှိမ်ခံရမယ်၊ညှင်းဆဲခြင်းခံရမယ်တကယ်လည်းဖြစ်ခဲ့တယ်ဆိုတော့နှစ်ပေါင်း400လုံးဧည့်သည်တွေရဲ့ဖဏတ်ထဲမှာဧည့်သည်တွေရဲ့ခံစားချက်ထဲမှာနေခဲ့ဘူးတဲ့ဣတိယလူမျိုးဖြစ်တယ်သူတို့တုန်းကတော့ညှင်းပန်းတဲ့ဆက်ခြင်းခံရတယ်လမ်းတူကြီးတို့အခုရေမရဘူးဒီအဆအအရာရာပေါ့နော်ဆက်ဆံရေးဥပဒေရဲ့အစဒါနဲ့ဖျားရှင်ကတော့ဒီအရာမျိုးကိုတင်တို့ထဲမှာမရှိစေချင်ဘူးဆိုတဲ့သဘောကိုတွေ့ရတယ်။ပြီးရင်မောရှေကိုအသုံးပြုပြီးတော့ဒီကျွန်းခံတဲ့လူတွေကိုရွေးနှုတ်တယ်ကဲတင်ခဲ့တယ်။ဒီအကြောင်းအရာဟာလည်းပဲခရစ်တော်ယေရှုအပြင်ကျွန်တော်တို့ကိုအဖြစ်ထဲကနေပြီးတော့ရွေးနှုတ်ကဲတင်ခဲ့တဲ့သဘောကိုသူတို့ပုံဆောင်ခဲ့တာဖြစ်တယ်။ဆိုတော့မောရှေမှာထားတာကအခုတော့သင်တို့ဟာကျွန်းမဟုတ်တော့ဘူး။သင်တို့ဟာကိုယ်တိုင်းပြည်နဲ့ကိုယ်နေရမယ်။ဖျားသခင်ရွေးချယ်ထားတဲ့ရစ်ပရောဟိတ်အမျိုးတန်ရှင်တော်လူမျိုးဖြစ်တယ်ကိုတော့အရန်ကြီးဟိုအထင်မကြီးလိုက်မာနမကြီးလိုက်နဲ့ပေါ့နော်အောက်ထဲလည်းမလွတ်လိုက်နဲ့သင်တို့ကိုယ်ကိုယ်ချင်းအောင်ဆိုတော့ဟိုမှာစပတ်နှစ်ဖြစ်ကောင်းဖြစ်မယ်သင်တို့ရှောင်းတဲ့အစားအစာတွေရှိကောင်းရှိကိုယ်ကိုယ်ချင်းမတူတာဖြစ်ကောင်းဖြစ်လိမ့်မယ်ပတ်ဝန်းကျင်ကလူတွေဒါပေမဲ့သင်တို့အပေါ်မှာအထက်မှာနေတယ်ဆိုပြီးတော့မတွေးပဲနဲ့လူအခွင့်အရေးနဲ့ဆိုင်လာလို့ရှိရင်နော်အရာမှာဆိုရင်ဘေးပတ်ဝန်းကျင်ကလူတွေနဲ့ဒီတော့လည်းအတူတူအခွင့်အရေးရှိပါစေအခွင့်အရေးပေးကြပါဘာဖြစ်လို့လဲဒုတိယတစ်ချက်တင်တို့ကိုယ်တိုင်အဲ့ဒီဘဝမှာနေခဲ့ဖို့လည်းသူတွေဖြစ်တယ်ဆိုတော့တင်တို့အလှည့်ရောက်လာတဲ့ခါကျရင်တရားမှတ်တာစွာသူတို့ကိုဆက်ဆံပါပြုပါဆိုပြီးတော့မှာထားတယ်တကယ်လို့တင်တို့ဟာဆိုရင်တော့အခုငါပြောတဲ့အတိုင်းကျင့်ကြံရဆိုရင်တင်တို့ဟာဆိုရင်သူတို့ဘာပတ်ဝန်းကျင်ရှေ့မှာအလင်းတရားဖြစ်နေသူတို့ဘာကတင်တို့ကိုကြည့်ပြီးတော့စိတ်ဝင်စားမယ်အားကြောင့်သူတို့ဘာပိုးပွယ်တယ်ဆိုတော့သူများတွေ့တဲ့အခါကျရင်ဘုရားရှင်ရဲ့ဘုန်းတော်ထင်ရှားမယ်ဆိုတဲ့အကြောင်းပေါ့နော်ဒါအင်္ဂါနဲ့အကြောင်းလေးဖြစ်ပါတယ်ဆိုတော့အဲ့တဲ့အာဂန္တုတွေစီမှာသူတို့ဘယ်လိုပြုမှုကျင့်ကြံရမလဲဆိုတဲ့အချက်တွေတချို့ကျွန်တော်ရေးထားတာကျွန်တော်တွေ့ရတယ်ဆိုတော့ကျွန်တော်တို့ရဲ့ဗုဒ္ဓဟူးနေ့မှာကျွန်တော်ဖြောင့်မတ်စွာတရားစီရင်ပါအဲ့ဒါလည်းအဖြစ်တစ်ခုပေါ့နော် stranger ဆိုတာကျွန်တော်တို့ပုံမှန်အားဖြင့်ကျွန်တော်တို့ထိုင်းနိုင်ငံမှာကျွန်တော်တို့သွားပြီးတော့ခိုးလုံးပြီးလုပ်ကြတယ်ပြီးတော့မလေးရှားသွားကြတယ်စင်ကာပူသွားကြတယ်ဒီလိုဒုတိယနိုင်ငံတွေသွားတဲ့အခါမှာကျွန်တော်တို့ရဲ့အိမ်ရှင်နိုင်ငံတွေကအများအားဖြင့်တော့သဘောအရန်ကောင်းကြတယ်ဒါပေမဲ့ကျွန်တော်တို့အခွင့်အရေးတော့တန်းတူမဖြစ်တာပုံများတယ်เนาะဆိုတော့အဲ့ဒါတော့ဖျားမသိတဲ့လူတွေပေါ့ဗျာဒါပေမဲ့ကျွန်တော်ဖျားသိတဲ့လူတွေကြားထဲမှာเนาะတစိမ့်ဆိုရင်ကျွန်တော်ဘယ်လိုဆက်ဆံလဲအထူးသဖြင့်တစိမ့်ထဲမှာနည်းနည်းအင်ကြီးဆိုးပြက်လေးဆိုကျွန်တော်ဘယ်လိုဆက်ဆံလဲเนาะပညာတတ်မဟုတ်ရင်ဘယ်လိုဆက်ဆံလဲအဲ့ဒါကျွန်တော်တို့အင်မတန်မှအရေးကြီးတဲ့အချက်တစ်ခုဖြစ်ပါတယ်ဂလတိ4:19မှာခရစ်တော်ပင်တို့အထက်တွင်တည်နေတကယ်လို့ဆိုပြီးတော့ရှင်ပေါလုကခရစ်ယာန်တွေတတိပေးထားတယ်ဆိုတော့ခရစ်ယာန်ဖြစ်ပြီဆိုရင်ကျွန်တော်ခရစ်တော်ကိုယူတင်မှုဆောင်ထားတာဖြစ်တယ်ကျွန်တော်အထက်မှာခရစ်တော်ရှင်တန်တာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ပြုမှုသမျှအကုန်လုံးက
ဘယ်သူကဲလို့ဖြစ်မလဲဆိုတော့ခရစ်တော်ကဲလို့ဖြစ်ရမယ်ဟုတ်ပြီပြီးတော့ကျွန်တော်တို့လူစဖန်ဆင်းကြတဲ့ကပောက်ကြောင့်ဟိုင်းတင်ငယ်20ခေါ်မှာသူ့ရဲ့တက္ကသိုလ်နဲ့ညီလူကိုဖန်ဆင်းတယ်လို့ပြောထားတယ်ဆိုတော့ကျွန်တော်တို့စဖန်ဆင်းကြတဲ့ကတက္ကသိုလ်နဲ့ညီဖန်ဆင်းထားတယ်အပြစ်ထဲကြပါတယ်ဒီကငွေနောက်သွားတယ်ဒါပေမဲ့လည်းခရစ်တော်ကပြန်ပြီးတော့တွေးတော်နဲ့ရွေးနှုတ်တဲ့အတွက်ကြောင့်ကျွန်တော်တို့ဟာအထက်မှာခရစ်တော်ရှင်တာတယ်ဒီတော့ကျွန်တော်တို့ကဖယားနဲ့တူနိုင်စရာအကြောင်းနှစ်ချက်ရှိတယ်ပထမတော့ဖန်ဆင်းကြတဲ့ကကျွန်တော်တို့တူတယ်ဒုတိယတစ်ချက်ကခရစ်တော်ရွေးနှုတ်ပြီးကြတဲ့ကျွန်တော်တို့ခရစ်တော်နဲ့တူတာဖြစ်တယ်ဒီတော့တူတယ်လို့ပြောတဲ့အခါမှာဒီရုပ်နော်လက်ငါးချောင်းပါတယ်လက်နှစ်ဖက်ပါတယ်အဲ့ဒါကိုပြောတာတဲ့ဖယားရဲ့ကိုကျင့်တရားမှာတော့တူနေတာကိုပြောတာဖြစ်တယ်ဒီတော့တင်းရဲ့ကိုကျင့်တရားတင်းရဲ့သဘောထားဖယားသခင်ရဲ့သဘောတရားနဲ့ဖယားသခင်ကိုကျင့်တရားကိုထင်ဟပ်စေဖို့ဖြစ်ပါတယ်လို့ကျွန်တော်တို့သိဖို့လိုပါတယ်ဟုတ်တယ်ကျွန်တော်တို့အပြစ်ကကျွန်တော်တို့တိုက်ခိုက်နေတယ်ဒါပေမဲ့လည်းဖယားရဲ့တကူဟာအပြစ်ထက်တာ၍ကြီးမားတယ်ဆိုတာသိစေချင်တယ်ဖယားဟာတကူကြီးသောဖယားဖြစ်တယ်အုပ်ချုပ်အုပ်ဆိုးနိုင်တဲ့ဖယားဖြစ်တယ်ဒါပေမဲ့သူ့အနေနဲ့ဘယ်တော့အခါမှာတစိုးမစားဘူးလာပေးလိုက်ယူမလို့ဘူးရွှေလည်းမယူဘူးဒေါ်လာလည်းမယူဘူးဟုတ်တယ်ဆိုတော့လူကယာလူမြင့်လာပြီဆိုတော့လူတွေကလာပြီးမြင့်လာလောက်တတ်ကြတယ်เนาะတစိုးစားတတ်ကြတယ်တစိုးကိုယူပြီးဆိုရင်ဘာဖြစ်လဲဆိုတော့เนาะတရားကိုမှန်ကန်မဆုံးဖြစ်တတ်တော့အဲ့ဒါကြောင့်ကျွန်တော်တို့ယာလူရလာလို့ဖြစ်စေယာလူမရှိတဲ့ချိန်မှာဖြစ်စေတစိုးတရားကကျွန်တော်တို့ကိုလက်ဆောင်တွေပေးလာပြီးအပေါ်ရှံပေးလာပြီးဆိုရင်တော့ကျွန်တော်တို့တွေဆုံးဖြတ်တဲ့အခါမှာမားနိုင်တယ်ဘယ်လိုမားလဲဆိုတော့ကိုယ့်ကိုမျက်နှာတာပေးတယ်လက်ဆောင်များပေးတယ်ဒီဘက်မှာပါလာတယ်အဲ့ဒီတော့ကြောင့်ဘယ်လိုဖြစ်သွားလဲဆိုတော့ကျွန်တော်တို့အထူးသဖြင့်တရားစီရင်တဲ့လူတွေနေနဲ့တရားစီရင်တဲ့အခါမှာဟိုဘက်လိုက်သွားတယ်ဘာကြောင့်လဲဆိုတော့ဒီလူကကိုယ့်တစိုးပေးထားတာတစိုးလို့ဆိုပြီးဘယ်တော့အခါမှာကျွန်တော်တို့လက်ဆောင်ပေးတဲ့အခါမှာပေါ်မှာတစိုးဆိုပြီးဘယ်သူမှကောင်းစင်မတတ်ဘူးဟုတ်တယ်နော်လက်ဆောင်လို့ပဲတတ်ထားတယ်အဲ့ဒီလက်ဆောင်ဆိုတာချောစီတစ်မျိုးလည်းဖြစ်ပါတယ်ဒါပေမဲ့ကျွန်တော်တို့အဲ့လိုလက်ဆောင်ရတာရှိတဲ့အခါကျတော့တရားစီရင်တဲ့အခါမှာဘက်လိုက်တတ်ကြတယ်အဲ့လိုဘက်မလိုက်မိဖို့ဖယားကတအားအတန်တားထားတယ်ဘယ်အချိန်မှာလက်ဆောင်မပေးနိုင်ဘူးလဲဆိုကျွန်တော်ချင်းစကားမှာရှိတယ် Izor and Haisa ကျွန်တော်တို့ရဲ့စင်ရဲချင်းကကျွန်တော်အောင်လုပ်တယ်เนาะဆိုလိုတဲ့သဘောကကျွန်တော်လူကြီးတယောက်ကိုလက်ဆောင်ပေးကောင်းပါရဲ့เนาะသူ့အတွက်တခုခုပေးကောင်းပါရဲ့အဲ့တဲ့လာတဲ့လူကိုရေတစ်ခွက်လေးပေးကောင်းပါရဲ့အိမ်မှာရေမရှိတဲ့အခါမှာမပေးနိုင်တဲ့အခါကျတော့ဒီလူကကိုယ့်စီဘာမှမျောလင်းချက်မရှိတော့စင်ရဲသားတွေမုတ်ဆိုးမတွေမိဘမယ်တွေသူတို့ဖက်မှာနော်ဘယ်သူမှမရက်တည်ချင်တော့ဒီလူစီကဘာမှမျောလင်းချက်မရှိဘူးလေမျောလင်းချက်မရှိတဲ့အတွက်ကြောင့်ဒီလူတွေဟာအပယ်ခံနေဖြစ်တယ်နိုင်ငံမတူတာရဲ့အသားအယောင်မတူတာရဲ့လူမျိုးမတူတာရဲ့လူမျိုးတူပြီးပါတာစကားပြောတာနည်းနည်းလေးကွဲတာရဲ့ဒါတွေအကုန်လုံးကခွဲခြားဆက်ဆံမှုကိုဖြစ်ပေါ်စေတော့အရာတွေဖြစ်နေတယ်ဒါပေမဲ့လည်းဖယားသခင်ကအဲ့ဒီလိုမဟုတ်ပဲနဲ့เนาะခုနကကျွန်တော်ဖတ်တဲ့ကြမ်းချက်ပဲကျွန်တော်ဖတ်ပြချင်တယ်တို့ဖြစ်၍အဲ့တဲ့ အငယ်18မှာခန်းကြီး30ပေါ့เนาะတရားဟောရခြင်းတစိုးကိုမစားပဲမိဘမရှိတော့တငယ်မုတ်ဆိုးမှဖက်၌တရားစီရင်၍ဧည့်သည်အာဂန္တုတို့ကိုစုံမဲ့သဖြင့်အဝတ်အစားကိုပေးသနာတော်ဖယားဖြစ်တော်မူ၏လို့ဖယားရဲ့သဘောတရားကိုကျွန်တော်တို့ကိုဒီမှာမိမောင်းထုတ်ပြထားတယ်ကျွန်တော်တို့တရားဟောကြားနိုင်တဲ့ငယ်ဆက်ကိုဖတ်ပြခြင်းတည်တယ်တရားအမှုကိုစီရင်တော့အခါအဘယ်သူဤမျက်နာကိုမထောက်ရလူငယ်စကားကိုလူကြီးစကားကဲတော့မှတ်ရမည်အဘယ်လူကိုမျက်မကြောက်ရတရားစီရင်တော့မကြောက်เสียဘလို့လို့လည်းပြောထားတယ်เนาะအကြောင်းမူကားတရားအမှုကိုဘုရားသခင်ပိုင်တော်မူသောကြောင့်ဒီတဲ့ကိုယ်တိုင်မစီရင်တတ်သောအမှုကိုငါမာယူရမည်ဆိုပြီးတော့မောရှေကနောက်ပိုင်းမှာသူကိုယ်တိုင်စီရင်မဲ့အကြောင်းကိုထပ်ပြီးပြောထားသေးတယ်ပြီးတော့ကျွန်တော်နောက်ထပ်တန်းချက်လေးတချို့ဖတ်ပြခြင်းနဲ့အခန်းကြီး16ငယ်16ထဲမှာတင်းဒီတရားလမ်းမှမလွဲရလူမျက်နာကိုမထောက်ရသစိုးကိုမစားရသစိုးဒီပညာရှိမျက်စိကိုကွယ်စေတတ်၏တဲ့တရားဆုံးဖြတ်တဲ့နေရာမှာလက်ဆောင်လက်ခံခြင်းဟာနော်အဲ့ဒါလုံးဝဆုံးဖြတ်တဲ့အခါမှာမာယွန်းတဲ့အရာဖြစ်စေနိုင်တဲ့အရာဖြစ်တယ်ခန်းကြီး24ငယ်16နဲ့19ကိုဖတ်ပြခြင်းနဲ့19မှာအိမ်နီးချင်းဤမြေမတ်တိုင်ကိုရွှေတော်သူသည်အမင်္ဂလာရှိစေတည်းချိန်နှင့်လူအပေါင်းတို့ကအာမင်ဟုဝန်ခံကြအိမ်နီးချင်းရဲ့မတ်တိုင်ကိုရွှေတာခြံမဆောက်နိုင်တဲ့လူနော်ခြံမကာနိုင်တဲ့လူခြံကာနိုင်တဲ့လူဘာလို့လဲခြံကာတဲ့အခါမှာ6လက်မလောက်နော်တပေလောက်ခိုးပြီးတော့
ချန်ကာလေးရှိတတ်တယ်မဟုတ်လားဘုဘကချန်မကာနိုင်တဲ့ကိုဘက်ချန်ကာနိုင်တော့ချန်ခိုးတတ်တယ်လုံးဝမလုပ်ရအမင်္ဂလာရှိတယ်လို့ကျမ်းစာကပြောထားတယ်19မှာအငယ်19မှာတရားတွေ့ခြင်းအမှုမှာတဘာအမျိုးသားမိဘမရှိတော့သူမုတ်ဆိုးမှမတရားသဖြင့်အရှုံးပေးတော့သူဒီအမင်္ဂလာရှိစေတည်းဟုကျင့်ရင်းတဲ့နော်ဆိုတော့အမင်္ဂလာရှိစေတည်းဟုကျင့်ရမယ်လို့ပြောထားတာဖြစ်တယ်လူအပေါင်းတို့ကလည်းအာမင်လို့ထူရမှာဖြစ်တယ်ဒီကနေ့တရားစီရင်တဲ့အခါမှာဘုရားသခင်ကကြောသားရင်သားပဲကြောမှမခွဲခြားဘူးဘယ်တော့မှလည်းဘုရားလက်မစားဘူးအဲ့ဒီကြောင့်ဘုရားရဲ့ဘုရားစီရင်ခြင်းမှန်တာဖြစ်တယ်ဒီကနေ့တင်နဲ့ကျွန်တော်ဟာဘယ်သူကမှတရားရုံးမှာတရားသူခြင်းတွေမခတ်ပါဘူးဒါပေမဲ့လည်းတင်နဲ့ကျွန်တော်ဟာတရားသူကြီးတွေဖြစ်တယ်ဘယ်အချိန်မှလဲဆိုတော့လူတစ်စုံတစ်ဦးကိုဆက်ဆံတဲ့အခါမှာတင်နဲ့ကျွန်တော်ကဘယ်လိုဆက်ဆံတယ်လဲအဲ့ဒီဆက်ဆံမှုဟာလူတိုင်းကိုညီတူညီမျှဆက်ဆံတတ်ဖို့လိုအပ်ပါတယ်နော်အဲ့ဒါဆင်မြင်တဲ့လူဖြစ်စေယာရုရှိတဲ့လူဖြစ်စေယာရုမရှိတဲ့လူဖြစ်စေတောသားဖြစ်စေမြုပ်သားဖြစ်စေအားလုံးကိုညီတူညီမျှဆက်ဆံပါဖရာသခင်ရဲ့အလိုတော်ဖြစ်ပါတယ်လို့ကျွန်တော်လည်းအားပေးချင်ပါတယ်ဟုတ်တယ်ဆိုတော့ကျွန်တော်မင်းလေးကိုပြန်ကြည့်မယ်ဆိုရင်တော့ဒီစကားမပြောရဟာလေယာကုပ်ခန်းကြီး1ငယ်20ခွန်ကနေပြီးတော့ယာကုပ်ခန်းကြီး1ကိုကြည့်မယ်ဆိုရင်ဖျားရှိမှာတန့်ရှင်းတဲ့ဘာသာရေးဟာဆိုရင်ဟိုကျွန်တော်တို့ဥတရဖျားရှိခေါ်တာမဟုတ်ဘဲနဲ့စင်ရဲ့မိမုတ်ဆိုးမများမိဘမဲ့ခလေးများလိုအပ်တဲ့ချိန်မှာတော့ပြီးတော့ကြည့်ရှုခြင်းဆောင်မခြင်းနဲ့မိမိကိုယ်ကိုယ်တိုင်နဲ့လောကီအညစ်အကြေးနေပြီးတော့တန့်ရှင်းအောင်နေတဲ့အတ္တရှိတယ်လို့ဖြစ်ရမယ်ဒါဘုရားရှိမှတန့်ရှင်းသောဘာသာရေးဖြစ်တယ်တဲ့ဆက်ပြောမယ်ဆိုရင်တော့ဒီဥပမာလေးရှင်ညာဘုရားပြောထားတယ်ပွဲလမ်းတစ်ခုမှာတထေးလာလို့ရှိရင်တော့ခင်ဗျားကအိုးတထေးခုံပေါ်မှာထိုင်မှာအရှိမှထိုင်မှာဆိုပြီးနေရပြီးတယ်ဆင်းရဲတာသမင်းစားဖို့တော့ပဲလာတယ်လို့ခင်ဗျားတင်တဲ့လူတွေခင်ဗျားဟိုဖက်နဲ့ချွတ်တဲ့နေရာမှာထိုင်နေဒါကခုနဘုရားမကြိုက်တဲ့နှလုံးသားဖြစ်တယ်အဲ့ဒီအကျင့်ဖြစ်တယ်ဒါကိုကျွန်တော်တို့ရှောင်ရှားဖို့လိုတယ်တဲ့ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ခုနပြောပြီးသွားပြီဘုရားအပြုတို့အားလုံးကိုချစ်တယ်သူတို့အားလုံးမှာဆိုသူဖန်ဆင်းထားတဲ့အရာဖြစ်တယ်နော်ပြီးရင်ဒုတိယဒီမောရှိပြောတဲ့ချက်ကိုကျွန်တော်နည်းနည်းထားအားပေးခြင်းနဲ့တရားဟောရကျမ်းခန်းကြီး20အငယ်30နဲ့15ကိုကြည့်မယ်ဆိုရင်ဟိုလက်တွေ့ပေါ့နော်လူတိုင်းဟာဆိုရင်သူ့မှာတိခါနဲ့သူရှိတယ်စင်ရင်သားပဲဖြစ်ကြောင်းစားပဲဖြစ်တမနာကြီးပဲဖြစ်သူတိခါနဲ့သူရှိတယ်ဒီအရာအလုံးကိုကြည့်ပြီးတော့ကျွန်တော်တို့လေးစားဖို့လိုတယ်ဆိုတဲ့အကြောင်းပြောထားတယ်ဘယ်လိုလဲဆိုတော့လူတစ်ယောက်ကခင်ဗျားပတ်စံရှိတယ်လူတစ်ယောက်ကပတ်စံမရှိတော့သူပစ္စည်းကိုလာပေါင်ခြင်းတယ်လာပေါင်ခြင်းတော့မောရှေကပြောထားတယ်လာပေါင်မြပစ္စည်းကိုခင်ဗျားကသူ့အိမ်ထဲယူပြီးတော့ဝင်ပြီးတော့တော့မယူပါနဲ့တဲ့အိမ်ပြင်ကနေစောင့်နေပါသူကသူပေါင်ခြင်းတဲ့ပစ္စည်းသူစိတ်ဆန္ဒအတိုင်းသူယူထုတ်လာပြီးတော့ခင်ဗျားရှိမှလာထားတဲ့အခါကျမှခင်ဗျားအဲ့ဒါကိုယူပြီးတော့အိမ်ထဲသွားပါတဲ့ကိုကဟိုပတ်စံထုတ်ပေးမဲ့လို့ဆိုပြီးတော့သူအိမ်ထဲဝင်ပြီးတော့ဟိုကိုဘာသာခွန်နိုင်တဲ့စီးနေဆိုလေးစားရမယ်ဆိုတဲ့သဘောကိုကျွန်တော်တို့ပြထားတာဖြစ်တယ်ဆင်းရဲသူဆင်းရဲသားတွေကိုဘယ်လိုဆက်ဆံရမလဲတကယ်လို့ခင်ဗျားစီမှာခင်ဗျားဖျားကောင်းကြီးပေးလို့ပတ်စံရှိလို့အပေါင်ခံနိုင်တယ်ဆိုရင်လူတွေကဆောင်းကိုလာပေါင်ခဲ့တယ်ဆိုရင်အဝတ်စားလာပေါင်ခဲ့တယ်ဆိုရင်ညတူမအိတ်ခင်ပြန်ပေးပါသူကအဲ့ဒီဆောင်းလေးကိုချုံပြီးတော့ညမှာခင်ဗျားကိုကောင်းကြီးပေးလိုက်မယ်နောက်တစ်မျိုးကတော့နော်မောရှိတေးချာမှာထားတာနေစားနဲ့လှုပ်ခိုင်းတဲ့လူတွေကိုခင်ဗျအကြောင်းမျိုးပြပြီးတော့အမနဲ့ခံမှာပေါင်းပြီးတော့ယူလိုက်ပါဥမဥတလားမှာပေါင်းယူတော့တစ်ပတ်မှာပေါင်းယူပါလို့တခါတော့ကြားတဲ့ဟာရဟုတ်တယ်မနှုတ်ရဘူးမနှုတ်ရဘူးတဲ့ဘာဖြစ်လို့လဲဆိုတော့သူကတော့ခင်ဗျားကိုမတရားဘူးလို့လည်းတေးလက်မောင်းတန်းပြီးတော့ဆန္ဒတော့မပြရပါဘာဖြစ်လို့လဲသူကတင်းရဲ့ကျွေးမစားရတဲ့ပုံမှာဖြစ်တယ်ဒါပေမဲ့သူ့ဘက်မှာဘုရားရှိတယ်တကယ်လို့သူဘိုင်ဟောင်းလောင်းနဲ့ညအဲ့တဲ့ချိန်မှာဘုရားကိုသူဆုတောင်းမယ်လေနော်ဘုရားကျွန်တော်ဘယ်အရန်စားတယ်အလုပ်တော့လုပ်ပါရဲ့စမ်းစရာမရဘူးဆိုရင်ဘုရားကဆင်းရဲသားတွေရဲ့ဆုတောင်းတာကိုနားကြောင်းနဲ့ခင်ဗျာ action ယူရင်ခင်ဗျာပေါ်ထိလိမ့်မယ်ဆင်းရဲသားလို့ဘာညာဘောနော်ဟိုအနေခံဘဝဆိုပြီးတော့သူ
သူတို့ကိုဟိုဟာမဖိနိုင်ပါနဲ့သူမှလည်းသူတိတ်ခါနဲ့သူလေးစားဖို့လိုတယ်ဆိုတဲ့အကြောင်းဖြစ်တယ် ဘုရားဖန်ဆင်းထားတာ ဘုရားဖန်ဆင်းထားဘုရားဟုတ်တယ်ချစ်တယ်လို့တန်းစာထဲမှာအတိအကျပါတယ်တင့်ကိုလည်းချစ်တယ်လို့ဘုရားသူတို့ကိုလည်းချစ်တယ်တင့်ကိုလည်းချစ်တာမဟုတ်ဘူးဆိုတဲ့အကြောင်းပေါ့နော်ဒီကြောင့်ကျွန်တော်တို့ပြောတဲ့အကြောင်းအရာတွေအားလုံးကိုကျွန်တော်တို့အဆုံးမချုပ်ပြီးတော့ကြည့်မယ်ဆိုရင်ပညာတော်10ဘက်မှာတော့မပါပါဘူးเนาะဒီအတိုင်းစင်ရသားတွေကိုကိုကြီးမဲဒီမိဘမဲမုသမတ်ကိုဒါပေမဲ့ तू ကဘယ်မှာအကျုံးဝင်လဲဆိုတော့တင်ရဲ့အင်းကြီးချင်းကိုကိုနဲ့အမြတ်ချစ်ပါတပားကိုကိုနဲ့အမြတ်ချစ်ပါဆိုတဲ့ဟာက ဒါပညာတော်10ပါးမှာစားကနေ ဟုတ်တယ်30ထိမှာ तू ကခြုံငုံတာဖြစ်တယ်ကျွန်တော်တို့ advantage အနေနဲ့လည်းပညာတော်10ပါးကိုလေးစားသလိုဒီမရှိစင်ရသားအဖြစ်နဲ့ခံနေပုံမှာလည်းကျွန်တော်တို့ချစ်ဖို့လိုတယ်တရားမြတ်တာဖို့လိုတယ်သူတို့ဖက်မှာချက်တည်ပြီးတော့ကောက်ွယ်ဖို့သူတို့ဘက်မှာဆောင်းမဖို့လိုတယ်ဆိုတဲ့အကြောင်းပေါ့နော်ဒီ lesson ကကျွန်တော်တို့တွေ့ရတာဖြစ်တယ်အဓိကတော့ဖခင်ကတော့မေတ္တာချစ်ချင်းမေတ္တာဆိုတဲ့အကြောင်းပါပဲဟုတ်ကဲ့ကျွန်တော်ဖခင်ရဲ့တာသမီတွေကလည်းဟိုခွဲခြားခြင်းမရှိဘဲအလုံးကိုချစ်နိုင်ဖို့ဟုတ်ကဲ့မနော်ဒီ lesson ကတော့ကျွန်တော်အဓိကအဲ့ဒါကိုဆိုလိုတယ်လို့ကျွန်တော်တို့မြင်ပါတယ်ဒါကမှရောဖြစ်ဆိုရှိတော့ဝင်လာဆက်ရှိတယ်လားမရှိတော့ဘူးဆိုရင်တော့အားလုံးဒီနေ့ lesson 5ကတော့ဒီတိပဲဖြစ်ပါတယ်ဒါမှပတ်ကြံတဲ့ lesson 6မှာအတူတကောပြန်ပြီးတော့လေ့လာကြမယ်လို့ဖိတ်ခေါ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်